အောင်စည်တုသာသနာတော်နှစ်2560ခုကောဇာတက်ကေ1385ခုဝါဆိုလဆန်း9ရက်မှဝါခေါင်လဆန်း73ရက်ခရစ်နှစ်2023ခုဩဂုတ်လ23ရက်ဗုဒ္ဓဦးနေ့မှဩဂုတ်လ29ရက်အင်္ဂါနေ့ထိတပတ်တွင်ကံရသည်အတွင်တည်ရှိတဲ့နက္ခတ်များနဲ့ဆက်ဆက်၍မွေးဖွားလာကြမည်။သာသမီများ၏ကောင်းခြင်းနေနာများကိုမိခင်လောင်းများတွင်ကျိုးတွင်ဟောပြောပေးပါမယ်။ယာသည်နက္ခတ်ပိုင်သဘောကတော့ကံယာသည်ဘာကိုဖြစ်ပါလဲ။ဘယ်နှစ်မှမဆိုဩဂုတ်လ23 24ကနေစတင်မှ22ရက်အတွင်းမှာမွေးဖွားကြတဲ့လူတွေကိုကံယာသည်ဘွားလို့သုံးသပ်ပါတယ်။အနောက်တိုင်းကဒီယာသည်ကွင်လေးကိုကြည့်တဲ့အခါမှာမိန်းကလေးလေးတယောက်လှေလေးစီးပြီးတော့ပန်းကလေးကင်တာပေါ့လေ။နက္ခတ်ဆိုင်ရာတော့ဒီခေါင်းငယ်မှာရှိတဲ့ကျယ်ဆက်သုံးလုံးပေါ့။အဲ့ဒီစပနာလေးကင်ပြီးတော့ရှိတဲ့ပုံလေးပေါ့အဲ့ဒါအဲ့ဒီကညာစင်တူးကိုပုံနဲ့ဒီနက်ခတ်ကိုရေးတယ်ပေါ့နော်ဒီနေရာကိုစိုးမိုးတာကမချူရီဆိုတဲ့ဒီဗုဒ္ဓဂျူကစိုးမိုးတယ်မြေကြီးတက်နော် negative ပိုင်ဆိုင်နေအဲ့ဒီအနောက်တိုင်းလို့ဆိုလို့ရှိရင်လည်းဥရောအနောက်တိုင်းကငါးကနာကျုပ်တို့ကဘေးရင်လို့ကဗုဒ္ဓကလေးကနာအနောက်တိုင်းကငါးကနာအဲ့ဒီလိုနေရာမျိုးမှာအဲ့ဒီကာလမှာမွေးဖွားလာတယ်ဖြစ်ပါတယ်။ကံရာသီဘွားပေါ့လေ။ဩဂုတ်လ23ရက်ကနေပြီးတော့29ရက်ကြာမှာမွေးဖွားတဲ့အနေနဲ့တော့ကံရာသီရဲ့ပထမအုပ်စုကိုသူတို့ကအကျုံးဝင်ပါတယ်။ကံရာသီရဲ့ပထမအုပ်စုကိုအကျုံးဝင်တယ်။အသေးစိတ်သေးသေးချာချာလုတ်ကင်တတ်တဲ့နေရာတွေမှာသူတို့ကအလွန်ထူးခြားတတ်တယ်တိတိကျကျပြောဆိုလုံကင်တတ်တယ်အလုံးနဲ့တောင်ဝတ်တရားကိုဦးစားပေးပြီးလုတ်တတ်တယ်တီကြီးလေးနဲ့တည်းပြောဆိုမှုတွေရှိတတ်တယ်တရကျင်းနာစာနေထိုင်ပြောဆိုတတ်တယ်သူတစ်ပါးအပေါ်ကူညီလိုတဲ့စိတ်ဆန္ဒအပြည့်အဝရှိတယ်အများအကျိုးအတွက်အထောက်အကူပြုတဲ့ပရိတ်တစိတ်ရှိတယ်အမှန်အမှန်ကောင်းမကောင်းကိုဆုံးဖြတ်နိုင်တဲ့ဒီပရိပန်ခေါ်တာပေါ့အဲ့ဒီလိုအင်ကျူသိက်ကောင်းတယ်စိတ်ကူးရင်တမမဟုတ်ဘူးလက်တွေ့တမတော့မဟုတ်ဘူးတိုးတိုးဂျူရီနဲ့ပူပေါင်းပြီးတော့နှစ်လိုက်မတူညီတဲ့အတွက်ကြောင့်တော့သူတို့တွေဟာဒီမချူရီနဲ့ကံရသည်မှာစိုးမိုးတဲ့လူတွေဟာနိစ္စရာဂျူကိုဂျူမြင်ဂျူရှင်အပေါ်မှာမူတည်ပြီးတော့အဲ့လိုလေထူးထူးခြားခြားဒီလိုစိတ်နေစိတ်တွေရှိတတ်ကြတယ်ပေါ့နော်ဒီဘာသာစကားပြောဆိုတဲ့နေရာမှာသိတ်ထူးခြားကြတတ်တယ်အဲ့တော့အဲ့ဒီရဲ့နေရာမြင့်သဘောတရားမှာမွေးလာတဲ့ဒီဩဂုလ24 25ကကံရသည်နဲ့တင်ရသည်ရဲ့နမိတ်26ကနေပြီး29ကြတော့ကံရာသီရဲ့ပထမဘက်မှာမွေးဖွားတဲ့ဟာတွေဖြစ်တယ်လီဗာဂျီယန့်လို့ခေါ်တယ်အဲ့ဒီမာကျူရီနဲ့ဘာဂိုနဲ့ဆက်ဆက်တဲ့အကြောင်းချင်းဟာတွေမှာမွေးဖွားလာကြတဲ့ဒီနေ့အာသမီတွေဟာ23ရက်7လ2023ခုဗုဒ္ဓဦးနေ့မဟာဗုဒ္ဓလိုရာဇဘွားဖြစ်ပါမယ်ဝိတ္တခာနက္ခာနဲ့စမ်းချင်မီမွေးတယ်ဓာတာယုတ်ဆိုတာဖုံးကန်ကြီးမားတတ်တယ်အရာဝတ္ထုတခုလုတ်လုတ်တဲ့အခါမှာဖုံးကံဆိုတာလူမှာရှိတယ်အဲ့ဒီလူရဲ့အကြောင်းချင်းရာတွေကိုသူတို့တွေကသူတို့အလျောက်ရတတ်ကြတဲ့အနေအထားတွေရှိတယ်ခဏခက်နဲ့ပြောမယ်ဆိုရင် IT နည်းပညာကွန်ပျူတာဟုတ်လားဒီလိုနေရာမျိုးတွေမှာအလွန်ထူးထူးခြားခြားဖြစ်ပေါ်လာကြတာရှိပါတယ်အထက်လူကြီးများရဲ့အလေးထားခံရမှုကိုရရှိမဲ့ကလေးဖြစ်ပါတယ်24ရက်7လ2023ကြာပြင်းနေ့မဟာဗုဒ္ဓလိုအထွန်းပွားဖြစ်ပါမယ်အနုရာဒနက္ခတ်နဲ့စမ်းရှင်ပြီးတော့မွေးတယ်။အဲ့ဒီမွေးဖွားတဲ့အခါမှာဂျူရဲ့ယက်တီမှုအရဂျူဒီယက်တီမှုအရကြီးပွားတိုးတက်စေတဲ့ဝတ္တမာနယုတ်ဆိုတဲ့အရာဝတ္ထုတစ်ခုရတယ်။အမှုပြီးသောပြီးမြောက်တဲ့အာနန္ဒယုတ်ရရှိတာရှိတယ်။ကမ္ဘာရဲ့ရမှာတချို့သောတိုင်းပြည်နိုင်ငံတွေမှာဟာလားဒီအဆောက်အဦတွေဆောက်တယ်အလုပ်တွေလုပ်တယ်စီမံကိန်းတွေလုပ်တယ်အဲ့ဒီအကြောင်းချင်းရာတွေကတပိုင်းစားနဲ့ပြစ်ပြဲပြီးသွားခဲ့တဲ့အကြောင်းချင်းရာတွေအများကြီးရှိတယ်။အကဲရတာသူဟာတိုင်းပြည်ရဲ့အကြီးအကဲဖြစ်လာမယ်။လုပ်ငန်းဌာနစုတစ်ခုရဲ့အကြီးအကဲဖြစ်လာမယ်ဆိုတော့သူတို့လှုပ်ဆောင်မှုတွေဟာအစအဆုံးပြီးမြောက်သွားတယ်လို့ပြောရမယ်။အဲ့ဒီလိုအာတာတဲ့ဟာကိုရေရှည်မှာအာတာတဲ့ဟာကိုရရှိတယ်။ဒီလိုမွေးဖွားတဲ့နေ့တနေ့ဖြစ်ပါလိမ့်မယ်။25ရက်8လ2023တောက်ကြနေ့မဟာဗုဒ္ဓလူဘင်းကဘွားစိတ်ထနှက်ခတ်နဲ့စမ်းချင်နေစိတ်ထနှက်ခတ်နဲ့စမ်းချင်နေတဲ့အတွက်ကြောင့်ဒီအမှုပြီးစီးအောင်မြင်တတ်တဲ့
ထိရယုတ်ကိုရရှိပါတယ်ဘာသာစကားပြောဆိုတာရင်ဒီအတွေးခေါ်ဆိုင်ရာရင်အဲ့ဒီလိုနေရာမှာအလွန်ထူးခြားတတ်တဲ့ဤပညာရှင်ဒီ IT နဲ့ပတ်သက်တဲ့ဟာတွေမှာအလွန်ကောင်းတတ်တယ်သူမှရေချောင်းနဲ့ပတ်သက်လာရင်လည်းထူးခြားတဲ့လှုပ်ဆောင်ချက်တွေကိုကောင်းတတ်တဲ့လူတွေဖြစ်ပါတယ်အဲနောက်တစ်ခုကနေပြီးတော့လူတွေရဲ့သဘာဝအရာအကြိုက်တစ်မျိုးစီရှိကြတဲ့အခါမှာသူတို့တွေဟာဒီကြောက်မြေ့ရနာနဲ့ပတ်သက်လာလို့ရှိရင်တော့အလွန်မြတ်မြတ်နုံနုံချစ်တတ်ကြတဲ့လူတွေဖြစ်ပါတယ်။26ရက်ရှိလာ2023ခုစနေနေ့မြန်မာမဟာဗုဒ္ဓရာစနေသားသမီးပုတိဘွားဖြစ်ပါတယ်။မူလနှစ်ခတ်နဲ့စမ်းချင်ပါတယ်။ရုပ်ဖွဲ့စည်းမှုကတော့အားနည်းချက်ရှိတယ်။ဘက်စုံအောင်မြင်တဲ့အမှုပညာရှင်တွေဖြစ်တတ်တဲ့ဒီဇာတာဟာစနေနဲ့ဗုဒ္ဓဆက်ဆံနေမှုတွေ့ကြောင်သူတို့တွေဟာဒီဟာတညာကျင်နာတော့ညာကြီးကောင်းတာတော့အိုင်ကျူမြင့်တာတော့ဒီလိုတော့ဖြစ်တတ်ပါလေ28ရက်ရှစ်လ2023တလင်းကနွေနေ့မဟာဘုတ်လိုတိုက်ဖွားပြုတ်ပါတာနက်ခတ်နဲ့စမ်းချင်နေဂျိုးဖွဲ့စည်းမှုအရာအလုံးစုံပြင်းမြောက်တတ်တဲ့တိတ်တိယုတ်တင့်တယ်ကောင်းမြတ်တတ်တဲ့သူဘယုတ်အဲ့ဒီယုတ်နှစ်ခုကိုဒီနေ့ဟာရရှိပါတယ်တလင်းလာစနေနဲ့တောက်ကြပူပေါင်းတဲ့အတွက်ကြောင့်ဒီနေ့မွေးဖွားတဲ့လူတွေဟာအမှုပညာအင်တာတိန်းမန့်နဲ့ပတ်သက်လာလို့ရှိရင်လည်းပဲမှော်ဆရာလိုပဲတဲ့သူတို့ကမှော်ဝင်တဲ့လူတွေလှုပ်လိုက်တယ်လို့ပဲတဲ့ဟောဆရာကြီးဥဒုခတော့ပြောဘူးတယ်မုံမြင်အောင်ကိုမှော်ဆရာမလေးဆိုတာမျိုးအဲ့ဒီလိုအမှုပညာအင်တာတိန်းမန့်စားပေးတို့နဲ့ပတ်သက်လာလို့ရှိရင်အလွန်ဆွဲဆောင်မှုရှိတဲ့လူတွေဖြစ်လာပါလိမ့်မယ်မိန်းကလေးဖြစ်စီယောက်ျားလေးဖြစ်စီအလွန်ထူးထူးခြားခြားဖြစ်ကြပါတယ်28ရက်ရှိလာ2023ခုတလင်းလာနေ့မဟာဘုတ်လိုမရဏဘွားဖြစ်ပါမယ်။ဩတ္တရာဏနက္ခတ်နဲ့စမ်းချင်ပြီးတော့မွေးတယ်။စမ်းချင်တဲ့အချိန်ခါမှာရုပ်ဖွဲ့စည်းမှုကိုကြတော့ဝိဒကျမ်းကြီးများတော့တီးခြားတော့မဖွင့်ဆိုဘူးပေါ့လေ။အနောက်တိုင်းနဲ့တွေ့မယ်ဆိုရင်တော့သူတို့ဟာဝိညာဉ်ဆိုင်ရာအလွန်ထူးခြားတတ်တယ်။သူတို့အသက်ကြီးပိုင်းမှာဆိုရင်လောကီနဲ့လောကုတ္တရာဆိုင်ရာတွေကိုဖြတ်ကျဲပြီးတော့သွားတဲ့လူမျိုးတွေဖြစ်ပါတယ်။တလင်းလာစနေပူတွေ့ပြီးနေတဲ့နေပကျွန်းကျုံနဲ့စိုးမိုးတဲ့အတွက်ကြောင့်စိတ်ဝိညာဉ်ဆိုင်ရာနဲ့ပတ်သက်လာလို့ရှိရင်အခြားလူတွေနဲ့မတူညီတဲ့တွေးခေါ်မျှော်မြင်မှုတွေအယူဆတွေအဲ့လိုတွေဖြစ်ပြီးတော့ထူးခြားတတ်တာမျိုးလည်းဖြစ်တတ်ပါပါတယ်။29ရက်ချီလာ2023အင်္ဂါနေ့မဟာဗုဒ္ဓလိုအဓိပတိဘုရားဖြစ်ပါမယ်။တရဝဏ္ဏခတ်နဲ့စမ်းချင်နေဂျိုးဖွဲ့စည်းမှုအရာဖုံးကံကြီးမားစေတဲ့မာနတယုတ်ရရှိပါတယ်။သူတို့တွေကတေသကြနာမှုနဲ့အလားစီကံစနစ်ကြမှုဆိုတဲ့အကြောင်းချင်းရာတွေနဲ့ပတ်သက်ပြီးတော့အလုပ်လုပ်ရတတ်တယ်အထူးသဖြင့်ဒီဘဏ်အကောင့်ငွေစည်းရင်းစီမံခန့်ခွဲမှုတွေနဲ့ပတ်သက်လာရင်လည်းအလွန်ထူးခြားစွာလှုပ်ဆောင်နိုင်မှုတွေဖြစ်ကြပါတယ်ပွဲယုံတို့လုပ်ငန်းကြီးတွေဆိုလို့ရှိရင်ဒီလိုလူတွေမွေးဖွားကြတာများပါတယ်အဲ့တော့ဒီတစ်ပတ်ခုနှစ်နံပါတ်6ရဲ့သာသမီနေနာများကိုမွေးဖွားကြမယ်မိခင်လောင်းများအတွေ့အနာကသာသမီပကောင်းများကိုအိမ်မကောင်းများတွေမေ့ပြီးတော့ကောင်းဆုံးမွေးဖွားနိုင်ကြပါစေ။သက်ဆိုင်ရာပညာရှင်များနဲ့ညှိနှိုင်းတိုင်ပင်ပြီးတော့မွေးဖွားကြရလည်းရှိပါတယ်။တဘာဝအရာတော့ပုံမှန်ခြေရိုးစင်လာမွေးဖွားခြင်းကိုတော့အကောင်းဆုံးလို့နက်ခတ်ပညာရှင်များရဲ့ဘက်ကပြောလိုပါတယ်။ပညာရှင်များနဲ့တိုင်ပင်တယ်ဆိုတာလည်းပဲတဘာဝမွေးဖွားတာတဲ့တော့မကောင်းနိုင်ဘူးလို့အကြံပြုရင်ဒီကုန်းချုပ်ပါတယ်။ဖြင်းပြုံမဒီမိခင်များမိခင်လောင်းများအနာကတာကောင်းတိမိကောင်းများကိုမွေးဖွားနိုင်ကြပါစေ။